အားလုံးမင်္ဂလာပါကျွန်တော်တို့အားလုံးနဲ့တွေ့ရတာအထူးဝမ်းသာပါတယ်ဒီနေ့တော့ကျွန်တော်တို့ DMC ရဲ့ Devotional Season ရဲ့ကျွန်တော်အားလုံးကိုကြိုဆိုပါရစေဒီ season ကိုကျွန်တော်တို့အပတ်စဉ်မှာကျွန်တော်လှုပ်ဆောင်တော့မှာဖြစ်ပါတယ်အပတ်စဉ်မှာအင်ဂါနေနဲ့ဂျာတာပတိနေစနေနေ့တွေမှာကျွန်တော်တို့ထုတ်လွှင့်ပြီးတော့ကျွန်တော်တို့ပြသသွားမှာဖြစ်ပါတယ်ဒါကြောင့်မို့အားလုံးပဲကျွန်တော်တို့နှုတ်ခွပတ်တော်ကိုစိတ်လှရှားစွာနဲ့ကျွန်တော်တို့ခံယူပူရန်အတွက်ကျွန်တော်အားပေးချင်ပါတယ်အခုလိုဘုရားသခင်ဤနှုတ်ခွပတ်တော်ကို ယူဆောင်ခွင့်ရလို့အထူးပဲဝမ်းသာပါတယ်ကျွန်တော်တို့နေရစင်တိုင်းနေအစ်တတိုင်းမှာဖရာရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူရအောင်ဒီဖရာရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့တနေကုန်လဲကျွန်တော်တို့ဆင်ခြင်ရအောင်ပြီးတော့ဖရာရဲ့နှုတ်ကပတ်တော်ကပြောတဲ့အတိုင်းပဲကျွန်တော်တို့အသက်ရှင်ရအောင်လို့ကျွန်တော်အထူးပဲအားပေးတိုက်တွန်းချင်ပါတယ်နှုတ်ကပတ်တော်ကပြောပါတယ်သာဝရဖရာကြီးတရားတော်နိုင်ငွေလျော်၍ တရားတော်ကိုနေညာမပြတ်ဆင်ချင်အောင်မိတ်တော်သူသည်မင်္ဂလာရှိအเจ้าမူကားထိုသူသည်မိမိအချိန်တန်မှအသီးကိုသီး၍အရွက်မညှိုးနှန်းသက်သောအပြင်နေသူဤလိုနုကပတ်တော်ကကျွန်တော်တို့ပြောပါတယ်ပြုတ်လိုက်သည်မှာအောင်မယ်လို့နုကပတ်တော်ကကျွန်တော်တို့သတိပေးထားပါတယ်အဲတော့နုကပတ်တော်ကိုခံယူရအောင်ကျွန်တော်တို့ဒီနေ့မနေ့အတွက်လည်းကျွန်တော်နုကပတ်တော်ကိုကျွန်တော်ခံယူရအောင်ရှေးဥစွာကျမ်းပါတဲ့ဘက်ကိုကျွန်တော်ဖတ်ချင်ပါတယ်ဟေရှားရခန်းကြီး64အငယ်8ကိုကျွန်တော်ဖတ်ချင်ပါတယ် โอทารพยาကိုတော်သည်ကျွန်တော်တို့အပဖြစ်တော်မူဤကျွန်တော်တို့သည်မြေအိုးဖြစ်ပါဤကိုတော်သည်ကျွန်ုပ်အိုးသိန်းဖြစ်ပါဤကျွန်တော်တို့တွေဟာကျွန်တော်တို့ရှိသည်မယကိုဘုရားသခင်ကဖန်ဆင်းထားပါတယ်ကျွန်တော်တို့ဟာဘုရားသခင်ရဲ့ဖန်ဆင်းခြင်းလက်ရာတော်များဖြစ်ပါတယ်နှုတ်ကပတ်တော်ကပြောပါတယ်ဘုရားသခင်ကိုယ်တိုင်ကျွန်တော်တို့ကိုဖန်ဆင်းထားတယ်ဘုရားသခင်ဟာအိုးသိန်းဖြစ်ပါတယ်ကျွန်တော်တို့တွေဟာအိုးမြေဖြစ်ပါတယ် ဒါကြောင့်မို့တင်ဟာဖရားရဲ့လက်ရရတော်ဖြစ်တယ်တင်ဟာအယန်းကိုတန်ဖိုးရှိပါတယ်တင်ဟာအယန်းကိုလပတော်သူဖြစ်ပါတယ်တင်ရဲ့မျက်နှာကိုကြည့်ပြောတင်တင်စိတ်မပြတ်ပါနဲ့တင်ရဲ့အတင်ရဲ့ရုပ်ကိုကြည့်ပြောတင်မှန်မှန်ကြည့်ပြောတင်စိတ်မပြတ်ပါနဲ့တင်ဟာအချောဆုံးတော်သူဖြစ်တယ်ဖရားသခင်ဖန်ဆင်းလိုက်တဲ့မှာတင်ဟာအလှဆုံးရာဖြစ်ပါတယ်ဟာလေလုယာအဲကြောင့်မို့တင့်နေရာမှာတင့်လူမျိုးအခြားတယောက်မရှိပါဘူးတင့်နေရာမှာအခြားတယောက်အစားထိုးလို့မရပါဘူးတင်ဟာ မရှိမဖြစ်ဘုရားသခင်ဖန်ဆင်းထားတဲ့အစားထိုးလို့မရတဲ့သူဖြစ်တယ်ဆိုလို့ကျွန်တော်အားပေးချင်ပါတယ်။ပြီးတော့ကျွန်တော်တို့ကိုနှုတ်ကပတ်တော်မှာမြေမြေအိုးအနေနဲ့ကျွန်တော်တို့ကိုဘုရားသခင်ကအကျိန်ပေါင်းများစွာနှုတ်ကပတ်တော်ထဲမှာဖော်ပြထားတာကိုကျွန်တော်တွေ့ရပါတယ်။ကျွန်တော်တို့ဟာမြေအိုးတွေဖြစ်တယ်မြေအိုးတွေထဲမှာဗန္နာတွေများစွာကိုဘုရားသခင်ကထည့်ထားတယ်လို့လည်းနှုတ်ကပတ်တော်ပြောပါတယ်။ဒါကြောင့်မို့ကျွန်တော်မိခွန်းတစ်ခုမေးချင်ပါတယ်။မြေအိုးတစ်ခုထဲမှာ တူသက်ပူပြီးတော့ဂျီမာတဲ့အရာတစ်ခုကိုထဲလို့ရပါမလားတရားဖြည့်မှကျွန်တော်သိတယ်တင်းရဲ့အဖြေကတော့မရဘူးလို့သင်ပြနိုင်ပါတယ်လိုအပ်ချက်ကတော့ဘာဖြစ်မဲ့လို့သင်မှန်းတယ်လေဒီလိုတင်းငယ်တဲ့မြေအိုးထဲမှာအကန့်တမဲ့ရှိထဲနိုင်ဖို့ကတော့မြေအိုးကိုဖြ่นထားဖို့လိုအပ်ပါတယ်ပိတ်ထားတဲ့မြေအိုးဆိုရင်တော့ဘလို့မှတူသက်ပူဂျီမာတဲ့အရာတွေကိုသူထဲလို့ရမှာမဟုတ်ပါဘူးလိုအပ်ချက်ကတော့ဖြ่นထားတဲ့မြေအိုးထစ်ဖို့ရံတက်လိုအပ်ပါတယ် တိုက်ခတ်နေတဲ့လေတွေနော်ရွာသွန်းနေတဲ့မိုးရေတွေစီးစင်းနေတဲ့တကယ်ကိုကြီးမားတဲ့မြစ်တွေကိုတော့မှတင်းဟာထင်းထုံနိုင်တဲ့သူတင်ဖြစ်နိုင်ပါတယ်ဖြန့်ထားတဲ့မြေအိုးဆိုရင်တော့တင်းဟာရရှိနိုင်ပါတယ် you can contain it and you can control it hallelujah ဒါကြောင့်မို့ဒါပေမဲ့တခုတော့ရှိတယ်တင်းဟာတင်းငယ်တဲ့မြေအိုးဖြစ်ပါတယ်ဒါပေမဲ့ကြီးမားတဲ့မြစ်ကြီးကြီးမားတဲ့အရာတစ်ခုလုံးကိုတင်းဟာမြစ်တဲ့မြစ်လုံးကိုတင်းဟာ ခရယူနိုင်ဖို့ဆိုတော့အချိန်ကာလတစ်ခုတော့တင်ပေးပေးရနိုင်ပါတယ်ဘလောက်တိတော်တင်ကြွားဝိုင်းနိုင်တယ်သာဝရကာလအထိတင်ကြွားသွားနိုင်ပါတယ်ဘုရားသခင်ဣနုကပတ်တမန်တရားဟာအဆုံးအစမရှိပါဘူးဘုရားသခင်ဟာဘယ်တော့မှအကန့်အသတ်မရှိပါဘူးဒါကြောင့်မို့ဘုရားသခင်ဣနုကပတ်တော်ကိုသင်ဟာအကုံစင်သင်ဘယ်တော့မှလည်းတင်နားလေခံယူနိုင်မှာမဟုတ်ပါဘူးကျွန်တော်တို့ရဲ့အတွေးခေါ်ဟာအမြဲတမ်းအကန့်အသတ်ရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့အတ္တတော်မှ အတတရာ၂၀အထိအသက်ရှင်နိုင်တဲ့သူဟာအရင်ကိုရှားပါတယ်မရှိပါဘူးဒါကြောင့်မကျွန်တော်တို့နေရစင်တိုင်းမှာကျွန်တော်တို့ရဲ့ခံယူနေတဲ့အရာတွေလုံးဝမရက်တန့်လိုက်ဖို့အရေးကြီးပါတယ်ကျွန်တော်တို့ဘဝဟာနေရစင်တိုင်းမှာဖရားရဲ့နှုတ်ကပတ်တော်ကိုလိုအပ်ပါတယ်ကျွန်တော်တို့လုပ်ရမယ့်အရာဟာကျွန်တော်တို့ဟာ open verse ဖြစ်ရမယ်ဖွင့်ထားတဲ့ open ဖြစ်ရပါမယ်ပိတ်ထားတဲ့ open ဖြစ်ဖို့ရန်တောကျွန်တော်အားလုံးကိုအားပေးချင်တယ်နောက်တစ်ချက်ကတော့ငါပြည့်ပြီเนาะငါမလိုအပ်တော့ဘူးငါ nga ayan ti bi nga ayan tat bi nga that phit bi that phit bu ma lo lo bu lo tai ya sin sa me so yin ai nei ha tin bo wa a the ma aya khat dai yat tan twa me nei phit dai lo chan a byo pya chin ma le da mai chan lo ha be do ma pye wa ma mho ba bu chan lo ye pye song chin ha phaya thakin da ba dai ma be chan lo ha pye song chin shi ba de da chan mo chan lo chan lo ye au nau a twe kho a kan tat shi de အကန့်အသတ်မရှိတဲ့ဘုရားသခင်ဤသမားတရားကိုကျွန်တော်တို့ဟာအကုန်စင်နားလေဖို့ဆိုတာကျွန်တော်တို့အုံနောက်နဲ့မဖြစ်လုံးဝမဖြစ်နိုင်ပါဘူးကျွန်တော်တို့ဒီတသက်စူးစားလို့ကျွန်တော်တို့မရပါဘူးကျွန်တော်တို့အဲကြောင့်မစူးစားဖို့ကျွန်တော်အားပေးချင်တယ်။ဒါပေမဲ့သင်ပါလောက်ရမလဲ။နေရဲ့စဉ်တိုင်းမှာသင်ပါလောက်ရမလဲဆိုရင်သင်ရဲ့အတ္တတိုင်းမှာသင်ရဲ့နှလုံးသားကိုဖွင့်ထားပါ။သင်ရဲ့အုံနောက်သင်ရဲ့သင်ရဲ့ဘဝတစ်ခုလုံးကိုဘုရားရှိမသင်ရဖွင့်ထားဖို့အရေးကြီးပါတယ်။သင်ဟာအခြားအရာတွေကိုသင်နေရာမပေးဖို့လိုအပ်ပါတယ်။ ဖရရားတခရင်နှုတ်ကပတ်တော်ကိုပဲတင်နေရပေးဖို့လိုအပ်ပါလောကအရာတွေကိုတင်နေရမပေးပါနဲ့မိရစဉ်တိုင်းမှာဖရရားနှုတ်ကပတ်တော်နဲ့ဖြိပ်ပါလို့တောင်းဗျက်ချင်တယ်ဒုတိယချက်ကတော့စာငတ်ပါစာငတ်ခြင်းတခရင်ရှုကခေါ်ပါတယ်စာငတ်တော်သူရေငတ်တော်သူငှတ်ထန်တို့လာပါငါ့ကိုယုံကြည်တော်သူဟာနော်စန်းစာလာသည့်တိုင်းအသက်ရေထွက်ရစမ်းရေ Twin ဖြစ်ပြစ်လိုက်မယ်လို့တခရင်ရှုကကျွန်တော်တို့ကိုကတိပေးထားပါဗ အာဇာမောကျွန်တော်တို့ကျွန်တော်တို့အထေရအတ္တဆန်းရထွက်ဖို့ရံအတွက်ဖရာတခင်ရနှုတ်ကပတ်တော်နေရစဉ်တိုင်းမှာကျွန်တော်တို့အလုတ်ကစာငတ်ဖို့ဖြစ်ဖြစ်ပါတယ်အဲကြောင့်ဖြောင်းမတ်ချင်းပါရမီကိုစာငတ်ခင်ဖို့တော့တူမင်္ဂလာရှိတယ်လို့တမကျန်းစာပြောတယ်အကြောင်းမူကားသို့တူသည်ဝပြောခြင်းအခွင့်ရလိမ့်မယ်လို့တမကျန်းစာကျွန်တော်တို့ဂတိပေးပါတယ်နံပါတ်7ကျွန်တော်တို့ဖြန့်ထားပါ။ကိုယ့်ရနှလုံးသားကိုယ့်ရအတ္တတက္ခူလုံးကိုဖရာနှုတ်ကပတ်တော်ဖရာဣတမတရားအတွတ်ကျွန်တော်တို့ဖြန့်ထားမှုအရေးကြီးပါတယ်နောက်တစ်ခုကတော့ စာငပူရင်တော့အရေးကြီးပါတယ်။ဘယ်တော်မဖရာသခင်နှုတ်ကပတ်တော့အစုံအဆမရှိပါဘူး။ဖရာသခင်ဣတမတရားကဘယ်တော့မှအစုံအဆမရှိပါဘူး။ကျွန်တော်တို့ဘလောက်ထိခံယူနိုင်မလဲဆိုတာအရေးကြီးပါတယ်။အတော့ကြောင့်ဘုရားသခင်ကစာငတ်ပါဖရာသခင်ပြောငါ့ကိုခေါ်တော့ငါသုမီတင်မတိနိုင်တော့ဂျီမာတဲ့နတ်နေတော့အရာငါပြမယ်လို့တမန်ကျမ်းစာကျွန်တော်တို့ကိုပြောပါတယ်။ဒါကြောင့်မို့ဘုရားသခင်ကိုခေါ်ပါဒီကာလမှာဘုရားသခင်ကိုတွေ့နိုင်ဒီကာလမှာ ပြားသခင်ရှာပါလို့တမကျန်းစာပြောပါတယ်ဒါကြောင့်မို့ဒီဒီနေ့ဒီချိန်ဟာအကောင်းဆုံးအချိန်နိုင်ဖြစ်ပါတယ်ဒီနေ့ဟာအကောင်းဆုံးအချိန်နိုင်ဖြစ်ပါတယ်ဘုရားသခင်စီကိုပြင်လာမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်မို့ဘုရားသခင်ကတင်းအတွတ်တင်းမတိနိုင်အောင်များဆိုတော့တင်းရဲ့အကျံစီတွေဘုရားသခင်မှာရှိပါသေးတယ်တင်းရဲ့အကျံစီနဲ့ဘုရားသခင်အကျံစီမတွေ့ပါဘူးတင်းရဲ့အကျံစီနဲ့ဘုရားတင်းရဲ့အကျင့်နဲ့ဘုရားသခင်အကျင့်လုံးဝမတွေ့ပါဘူး တဲ့အတွက်ဖျားသခင်ပင်စင်ထားတဲ့နေရာကြီးကသင်စိတ်နှလုံးနဲ့တော့မကြင်စီဘူးသေးဘူးနားနဲ့မကြောက်ဘူးသေးဘူးမျက်စိနဲ့လည်းမမြင်ရသေးဘူးဘာတစ်ခုမှမသိသေးပါဘူးဟာလေလုယဘုရားသခင်ရဲ့အကျံစီဒီနေ့ရမှသင်တဲ့အတွက်ရှိပါရယ်အကောင်းဆုံးသောအရာတွေသင်တဲ့အတွက်ဘုရားသခင်ကပင်စင်ထားတဲ့အဆုံအဆမရှိတဲ့အရာတွေဘုရားသခင်စီကလည်းသင်ခံယူလို့ရတဲ့အ धिक အရေးကြီးတာသင်တဲ့တတမှာနှလုံးသားကိုဖွင့်ထားပါဆာငတ်ပါလို့ကျွန်တော်အဘေးချင်ပါတယ်အားလုံးကိုယေရှုမြိုင်းတင်ပါတယ်